ဒီမှာဒီကောင်ကြီးလာပြီမှာသိလား20ဖြစ်သွားပြီသိလားဒီမှာ20ဖြစ်သွားပြီသိလားစတော့မကြီးဘူးလို့စောင့်နေတာတော်တော်ကြာတယ်ဗျာကြာတာမှတော်တော်လေးကိုကြာတာမေ့နေအောင်ကြာတာဗျအဲ့ကျတော့ကျွန်တော်တို့ဒီကောင်ကိုဒီမျိုးလေးပဲခဏယာယီဖန်ပေါ့နော်သူ့ကိုမလုပ်ပြီးနောက်ကျရင်လာဘာဖန်လုပ်လို့ရတယ်လေဟုတ်တယ်မလားဒီကောင်နဲ့လေโอเคအားလုံးမင်္ဂလာပါကျွန်တော်ကတော့ရှင်းကိုဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ Minecraft 1.17 episode 43ကနေကြိုဆိုပါတယ်ခင်ဗျာကျွန်တော်တို့ဒီ EP မှာကျွန်တော်တို့ဒီပြီးခဲ့တဲ့ EP တုန်းကတိုးချန်လေးလုပ်ခဲ့တာဗောနော်တိုးချန်လေးလုပ်ရခြင်းရဲ့ UI ချက်ကကျွန်တော်တို့ဒီတိုးချန်နေရတဲ့တိုးမွေးတွေနဲ့ဗောနော်ကျွန်တော်တို့ wall ထဲမှာဒီအယုတ်ကလေးလောက်ဖို့စဉ်းစားတာဗောနော်ဥပမာဒီတိုးချန်ဆိုရင်တိုးယုတ်ကလေးဗောနော်ဟိုအနားမှာကျွန်တော်တို့ zombie fan ဆိုရင် zombie ယုတ်ဗောနော်အဲ့လိုမျိုးဗောနော်အဲ့လိုလေးလောဘစဉ်းစားတဲ့အတွက်ကျွန်တော်ဒီတိုးချံကိုလုတ်ခဲ့တာပါနော်ပြီးခဲ့တဲ့ EP ရဲ့နောက်ပိုင်းမှာကျွန်တော်တိုးချံကိုဆက်ပြီးတော့အစာလေးကျွေးပြီးတော့သူတို့ကိုအဲထပ်ပြီးမျိုးပွားထားရပါနော်အမွှေးတွေကိုလည်းညှက်ပေးထားပါနော်ဒီမှာအမွှေး distract ရောရရပါနော်ဒီ distract ရောရဖို့ကိုကျွန်တော်တော်တော်ညှက်ယူလိုက်ရတယ်ဗျတော်တော်လေးကိုပြင်းစရာကောင်းပါအကုန်လုံးအခုထိလိုက်ညှက်ရတာဆိုတော့တော်တော်ပြင်းစရာကောင်းတယ်ဗျနောက်မှကျွန်တော်အားတယ်ဆိုရင်ဒီဘက်ချမ်းမှာမြေကြီးထပ်ဆက်ပြီးတော့ကျွန်တော်အော်တိုအော်တိုတိုးမွေးညက်တဲ့ဖန်လောက်မှာပေါ့နော်လိန်းနဲ့လိုက်ညက်ရတာအဆင်မပြေဘူးပြာတော်တော်ပြင်းကြကောင်းခေါင်းတွေလည်းမူးမူးနေသူတို့လိုက်လဲပြီးကြက်ကြက်ကြက်နေလိုက်ညက်ရတာဆိုတော့မလွယ်ဘူးပြာအဲကြောကျွန်တော်တို့နောက်အားတဲ့ချိန်ပေါ့နော်နောက် EP ရေလို့တော့မဟုတ်ဘူးပေါ့အားတဲ့ချိန်ဘယ်ချိန်ရေလို့တော့မသိသေးဘူးပြာအဲကြောအဆင်ပြေတဲ့ချိန်ပေါ့နော်ဒီဘက်ချမ်းမှာထပ်ပြီးတော့ဒီတိုးမွေးညက်တဲ့အော်တိုဖန်လောက်မှာပေါ့နော်ခုဒီနေ့ကတော့ကျွန်တော်တို့ဒီတိုးမွေးကိုအဲ့တော့ကျွန်တော်ဆွန်ဘီဖန်ကိုဆွန်ဘီကောင်ဆွန်ဘီအယုတ်အရင်လုံးမလို့ပါတော့ဒါပေမဲ့ကျွန်တော်တိုးမွေးရဲ့လုံးပါဆိုတော့တိုးတွေကိုကျွန်တော်ဦးစားပေးတဲ့အနေနဲ့ဒီနေ့တိုးယုတ်ကလေးတယုတ်လုံးမယ်ဗျတိုးယုတ်ကလေးပေါ့နော်ဒီနားလေးမှလုံးမယ်ကျွန်တော်အဖြူအောင်ယုတ်လုံးလိုက်မယ်ဗျလုံးရတာလွယ်ဆုံးကတော့အဖြူအောင်ပဲဖြစ်မှာပါအဲ့ကျတော့သူကျွန်တော်ဒီပုံသွက်ကြည့်ထားပါတော့တိုးကသူ့ရဲ့ကိုလုံးအရှည်ကဘလော့20ရှိတယ်ဗျဒီကောင်ဒီအရှည်ပေါ့နော်ဒီအရှည်ကဘလော့20ရှိတယ်ဒီဖင်ကဖင်က15လောက်လားမသိဘူးဗျ4ရောက်ကတော့4ဘလော့ပေါ့နော်4ရောက်ကဟုတ်တယ်4ဘလော့ရှိတယ်4ရောက်ကအဲ့ကြတော့ကျွန်တော်လှုပ်လဲအောင်လှုပ်လဲအောင်ဆိုတော့ခဏလေးတိုးမွေးယူလာအောင်မကျွန်တော်ဖြူပုံဆောင်ကြည့်ကြည့်ကျွန်တော်တို့ကခဲအောင်နှုလေးပါတယ်သူလားအဖြူရဲ့ခဲအောင်နှုလေးပေါ့နော်အဲ့နှစ်ခုရောမယ်ကျွန်တော်တို့ကျွန်တော်တို့မလောက်ရင်ပြန်ပြန်လာပြီးတော့ညှက်ကြမှာပေါ့နော်နေအောင်ဆိုခဏညှက်လိုက်မှာသူအမွှေးရှည်နေဆိုတော့နေအောင်ကျွန်တော်သူ့ခြေတော့ကိုလည်းကြည့်အောင်ပါသူ့ခြေတော့ရောင်းဘာရောင်းလဲလို့ဟေ့ပြအဲ့ခြေတော့ဘာရောင်းပြီးပါလိမ့်ဘယ်နာလေးကရောင်းပါလိမ့်အဲ့ခြေတော့ကခဏလေးအဲ့ခြေတော့ကရောင်းကဘယ်ရောင်းတော့ဗျဟိုနာလေးကရောင်းနေသူကနော်ခြေတော့ကရောင်းကအသားရောင်လားဘယ်ရောင်ကျွန်တော်ကထည့်ပြရမှာသူအဲ့ကြတော့ကျွန်တော်တို့ခဏလေးခြေတော့အရောင်ကိုကျွန်တော်စဉ်းစားအောင်ဘာရောင်ထည့်ရင်ကောင်းမလဲလို့ခြေတော့ကိုဒီရောင်ထည့်ပြလိုက်မှာဗျာဒီရောင်ဒီကြက်သွေးရောင်ထည့်ပြလိုက်မှာသူခြေတော့ကိုအမဲရောင်လေးရနည်းနည်းလိုတယ်ဗျာအဲ့ကြတော့အမဲရောင်လေးပဲယူအောင်ခင်ဗျာအဲ့ကြကျွန်တော်လှုပ်လိုက်အောင်ဒီကျွန်တော်တိုးလှုပ်တဲ့ဟာကိုကျွန်တော်ရစ်ထုတ်ပြလိုက်မှာပေါ့နော်တိုးဒီကောင်ကလှောက်ရတာအဲ့လောရှုပ်မှာဆိုတော့ကျွန်တော်ရစ်ထုတ်ပြလိုက်မှာဗျဒီနားလေးအထိပေါ့နော်ဟိုနားလေးကနေ block 20ဆိုတော့အကောင်ကကြီးပါဗျတော်တော်လေးတော့အဲ့ကြတော့ကျွန်တော်စလိုက်အောင်
နောက်ပိတ်ဆုံးတော့ကျွန်တော်တိုးတစ်ကောင်ရသွားပြီပေါ့နော်ကျွန်တော်ပြိတ္တရဲ့အမြင်မှာတော့အချိန်ကတိတ်ကြမှာမဟုတ်ဗျာကျွန်တော်ကဖြတ်ထုတ်တာတွေရဲ့အများကြီးပေါ့နော်ပြီးတော့ရေးလိုက်တာတွေရောဆိုတော့တိတ်ကြမှာမဟုတ်ကျွန်တော်ကတော့အဲဒီနောက်ပိုင်းမှာလုံးလဲရတာတော်တော်အချိန်ကြာတယ်ဗျာဒီတစ်ကောင်တည်းကိုပဲအချိန်ကြာတာဒီတိုးရုပ်တာအချိန်မကြာဘူးဗျဒီအဲဒီတိုးမွေးတွေလိုက်ညှက်ရတာအချိန်တော်တော်ကြာတယ်ဗျာအဲကြတော့ကျွန်တော်နောက် EP ကြရင်ออโต้ตู้ฝันลงจ้าอ๋อเปียဒီတိုင်းကက်ကြီးเนี่ยไล่ညက်နေရတာဘလို့မအစင်မပြေဘူးဒီတကောင်ရဖို့ကျွန်တော်တော်တော်အချိန်ယူပြီးညက်လိုက်ရတယ်အဲ့ဒါနောက်ပိုင်းကျတော့ကျွန်တော်အစင်မပြေတာနဲ့ဒီရှိသမျှတိုးအယောင်တွေအကုန်လုံးညက်ညက်ပြီးတော့ဒီကျွန်တော်တို့ဘုံမျိုးအယိုးအဖြူရောင်နဲ့ပေါ့နော်အဖြူရောင်နဲ့အကုန်လိုက်ဆိုးပြီးမှလှုပ်လိုက်လို့နည်းနည်းမြန်သွားဗျာမဟုတ်ရင်ဒီအဖြူရောင်တစ်ခုတည်းကိုကျွန်တော်တို့ညက်နေမယ်ဆိုအချိန်တော်တော်ကြာမှာဗျအဲ့ဒါဒီအဖြူရောင်ညက်ဆောင်ရင်ကျွန်တော်ဟိုဘက်မဲရောင်တစ်ကောင်ထပ်လှုပ်လိုက်တယ်ပေါ့နော်ဒီတိုးပုံစံလောက်တာတိတ်မကြောက်ဗျာအမွှေးညက်တာတော်တော်ကြာတယ်ဗျာကျွန်တော်စိတ်မရှိဘူးပြီးတော့လိုက်ပြီးတကူတကားလိုက်ညက်နေရတော့တိတ်အဆင်မပြေဘူးအဲ့ကြတော့ကျွန်တော်ဒီဘက်ချမ်းမှာအော်တိုဖန်လောက်မှာပေါ့နော်တိုးမွှေးညက်တဲ့အော်တိုဖန်လောက်မှာနောက် EP ကြရင်ပြီးတော့ကျွန်တော်ဒီဈေးရောက်တဲ့ဦးလေးကြီးကနေဝဲထားပါပေါ့နော်ဒါရှည်လဲရှည်မလားဗျာကျွန်တော်ဘာလို့လောက်တာဘာလောက်တာမှားလို့လည်းမသိဘူးတော့သူ့ရှေးလာမလားလို့လေရှေးလာရင်နောက်ကြရင်လာပါဖန်လို့လို့ရအောင်လို့လေတွားချာမှလည်းပြင်းလို့လေဒီမျိုးဆိုရင်ရှေးလာမလားလို့စောင့်နေရှေးလည်းရှေးမလားအပေါ်မှာလည်းကျွန်တော်ရေထည့်ပြီးသွားရင်ပြီးတော့ကျွန်တော်ဈေးရောက်တဲ့ဦးလေးကြီးညာနေဒီပင်နေလဲဝယ်ထားပါเนาะပြီးတော့ဒီဟာလေးလဲဝယ်ထားတယ်ဒီကောင်ကကျွန်တော်ဝေါ်မှာရှိတဲ့ဟာပဲလားဟုတ်လားကျွန်တော်ထူးဆန်းလို့ဝယ်လိုက်ဘာပင်မှမသိဘူးရှိရတဲ့သူကတော့ကျွန်တော်ဝေါ်မှာဒါကြတော့ခုနလေးမှာလက်တွေ့တော့ကျွန်တော်လက်ကိုအစာကျွေးပြီးတော့ဥခိုင်းထားပါဗောနော်ခုနအဲ့ကြတော့ကျွန်တော်ဒီအမဲအောင်ကောင်ထပ်ပြီးလှုပ်လိုက်မှာဗျာအမဲအောင်ကောင်ကတော့ကျွန်တော်ဗီဒီယိုထဲမှာမထည့်တော့ဘောနော်မဟုတ်ရင်ဗီဒီယိုကြီးရှင်းနေမှာကြာလို့အဲ့ကြတော့ကျွန်တော်အမဲအောင်ကောင်လှုပ်ပြီးမှပြန်တွေ့ကြအောင်โอเคနောက်ပိတ်ဆုံးတော့ပြီးသွားပြီဗောနော်တကယ်တမ်းမပြီးသေးဘူးတွေ့လာဟိုဘက်ကအမဲအောင်ကောင်ကဒီကောင်တိုးမွေးရရှားတာညှက်ရတာတအားကြာတယ်ဗျာအဲ့ဒီမို့ကျွန်တော်ဒီဒီကောင်ကိုတောင်းနေပဲခဏအဆုံးတက်ထားလိုက်အောင်ပါဗျာကျွန်မကျတော့နောက်ပိုင်းမှာဆက်ပြီးလုပ်လိုက်မယ်ဒီနေ့တော်တော်မိုးချုပ်နေပြကျွန်တော်ဒီကောင်ကိုလုပ်နေရနေ哦ဒီနေ့ကျွန်တော်ဒီအောင်အပြီးမတက်ရင်မနေ့ပြန်ကြရင်ဗီဒီယိုကမတင်နိုင်ပဲနဲ့နေပါလေအားကြောင့်မို့အဒီကောင်ကိုကျွန်တော်နောက်ပိုင်းမှာဆက်လုပ်မယ်ဒါမှမဟုတ်ရင်နောက် EP ကျွန်တော်တို့ဒီနောက် EP ဒီတိုးအော်တိုဖန်လုပ်တဲ့ခါကျမှထပ်ပြီးလုပ်မှာပေါ့နော်ကျွန်တော်ကဒီမှာတိုးမွေးရလာညှက်လိုက်ပြန်လုပ်လိုက်လာညှက်လိုက်ပြန်လုပ်လိုက်ဆိုတော့မပြီးဘူးဗျာဒါမှပြီးတော့တော်တော်လေးလိုနေတယ်မသိလားရှေ့ပိုင်းလေးကြည့်ကောင်းအောင်ပဲကျွန်တော်လှုပ်ထားဒီဘက် channel မလုပ်ရသေးဘူးအပြီးတော့နောက်တစ်ခုပြကြရှိတယ်ဗျာဒီမှာဒီမှာဒီကောင်ကြီးလာပြန်မသိလားနှစ်စစ်ဖြစ်သွားပြီသလားဒီမှာတစ်စစ်နှစ်စစ်နှစ်စစ်ဖြစ်သွားပြီသလားစတော့မကြီးဘူးလို့စောင့်နေတာတော်တော်ကြာတယ်ဗျာကြာတာမှတော်တော်လေးကိုကြာတာမိနေအောင်ကြာတာဗျအဲ့ကျတော့ကျွန်တော်ဒီကောင်ကိုဒီမျိုးလေးပဲခဏယာယီဖန်ပေါ့နော်သူ့ကိုဒီမျိုးလုပ်ပြီးနောက်ကျရင်လာပါဖန်လုပ်လို့ရတယ်လေဟုတ်တယ်မလားဒီကောင်နဲ့လေလောလောဆယ်ကသူ့ကိုဒီမျိုးယူယိုးဟာဒီမျိုးပဲလှုပ်ထားလိုက်အောင်မယ်ခဏရေပြန်ထည့်လိုက်အောင်မယ်ကျွန်တော်ခုနရေပိတ်ပလိုက်တာဘာဖြစ်လို့မရှည်ရဘာဖြစ်လို့မကြီးလာလဲဘာဖြစ်လို့မကြီးလာလဲလို့စောင့်နေကျွန်တော်ရေထည့်ထားလို့များမကြီးလာလားလို့စမ်းကြည့်တဲ့တဘောနဲ့ဒီဘက်ချမ်းကိုရေပြန်ဖြုတ်လိုက်တဲ့အတွက်အပေါ်ရေပြန်ထည့်လိုက်မှာခဏလေးမတူလားဒီမှာရေထုတ်တာဒီကံထဲလာမယ်ကျွန်တော်ဒီဘက်ချမ်းတော့ရေထဲတာရေထဲမှရအောင်နော်ရေမထဲရင် तू မကြီးလာဘူးသိလားနှစ်ခုအတူတူရင့်ကိုစမ်းတက်တဲ့အနေနဲ့ဒီဘက်ကိုကျွန်တော်ရေမထဲဘူးနော်ဟိုဘက်ကိုရေထဲရေထဲတဲ့ကောင်ကြီးလာတူလာမှာနှစ်ခုပြတ်သွားပြီလောဆယ်ကျွန်တော်လာဝါဖာမလုပ်ခင်ဒီကောင်ဖန်ရင်လောက်အောင်ပေါ့နော်ဒီကောင်ယာယီဖန်ဒီမျိုးလေးရှေးလာပြီဒီမျိုးလေးလုံးလုံးပြီးတော့တဘောမှာလိုက်ချိုင်လဲရတော့ရတယ်ပဲကျွန်တော်ကပြင်းလို့ဗျအားကြောင့်ဒီဈေးရောက်တဲ့ဦးလေးကြီးတန်ဒီဝယ်ပြီးတော့လောက်တာပေါ့နော်အဲ့ကျတော့ကျွန်တော်ဒီ EP ကိုဒီလောက်နဲ့ပဲဆုံးတိုင်ကောင်းမနေဘူးပဲဗျာမဟုတ်ရင်ဗီဒီယိုကမနေ့ပြန်မတင်ဖြစ်ပဲနေလိမ့်မယ်အဲ့ကျတော့ကျွန်တော်ဒီဗီဒီယိုဒီလောက်နဲ့ပဲဆုံးတက်လိုက်အောင်โอเคအခုကျွန်တော်လုပ်တဲ့ဗီဒီယိုလေးကိုတနေ့တက်ရဆိုရင် Like and Subscribe လုပ်ပေးပါအောင်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်